ဒီမကောင်းရဲ့အနားယူရခြင်းလောကတွင်စိတ်သိမ့်ရှိဆုံးမှာအနည်းငယ်ဒီမကောင်းရခြင်းဖြစ်သည်တဲ့ဘသူပြောခဲ့မှန်းလဲမသိတော့ဘယ်တော့ငါဘယ်စာအုပ်ထက်တွင်ဖတ်မိခဲ့ဘူးတည်းလဲမမှတ်မိတော့လုံခဲ့တော့တစ်ပတ်လောက်ကကျွန်တော်အတော်လေးအမှန်မှန်ချမ်းဖြစ်လိုက်သည်ပင်နိုင်ဆောင်မတွေကိုပဲမရေနိုင်တော့တော့ကြောင့်တောင်းမှန်နေခဲ့ရသည်စင်စစ်အားဖြင့်ကျွန်တော်ဤဘဝပြီးချမ်းမာရေးအချိန်
ချလိုက်တဲ့စာဖတ်သူယုံညံ့မှယုံပြီးဒီအသက်ဒီရွယ်ထိအောင်ကျွန်တော်တစ်ခါမှကောင်းမကိုက်ခဲ့စဘူးပါအိမ်မြလောက်ကျွန်တော်ဘောကောင်းလာတော့ကိုခန္ဓာကိုကျွန်တော်ကပေပေတေတေကြီးနှိမ့်ဆက်ဖြစ်ခဲ့မိသည်ညနှစ်နာရီခွဲလောက်အထိစာဖတ်သည်စာရေးသည်တတိယညတွင်တော့ညစ်အနက်လွန်သောသောကြောင့်ဝမ်းပိုက်ကလည်းအစာမတောင်းသောကြောင့်အားမမစားပဲအိပ်ပြင်လိုက်သည်စောင်းပေါ့ဆာနင်တို့တွေမနေလိုက်မိပဲအိပ်ပြင်လိုက်သောကြောင့်အေးပပလေးတော်သည်ချက်ချင်းမပြမနက်လင်းတော့နဖာလုံကနာဝေးသောတွားနေကြလက်ဖက်ရည်ဆိုင်သို့ထွက်လာခဲ့သည်မနက်9နာရီလောက်တွင်ထပြန်လာလိုက်တော့အဟုတ်မဟုတ်တော့သည်မောသလိုဖြစ်လာသည်အာကုန်သလိုဖြစ်လာသည်ထိုများသောခီးလေးကိုနှစ်ထောက်ထိုင်ပြီးနားနေခဲ့ရသည်ကျွန်တော်အတော်လေးနံ့တော့သည်တသက်နှင့်တကူမကြုံစဘူးကဲအာရုပ်သွားသည်ဟူသောစကားကိုတတိယလိုက်သည်အိမ်ပြန်ရောက်လာတော့အပေါ်ဓာတ်ကိုပဲမတက်နိုင်တော့အောက်ထက်ရှိခောက်ကရင်တွင်အဖြန်ခိုင်းပြီးလဲ့အိမ်လိုက်ရသည်မျက်စိကိုမှိတ်ထားရသည်ခန္ဓာကိုယ်ကလက်စားချေပါလိမ့်ပြီးဘာဆိုဘာမှကိုမစားချင်နောက်တစ်နေ့ရောက်တော့အိမ်သားတွေကစေကန်းသူလိုက်ပို့ရတော့သည်ဆရာဝန်ကလည်းတရားမင်းများစစ်ဆေးပါသည်စမ်းသပ်ပါသည်အသက်အရွယ်ကိုထောက်လိုက်ရင်ဘာယောဂမှထူးထူးမရှိနောက်ဆုံးမှာတော့အကျော်သွင်းအားစေနှမျိုးလားသုံးမျိုးလားမသိဆက်ပြီးထိုးပေးလိုက်သည်တို့တိုင်ဘာဟုမှမစားခြင်းသို့တော့မစားလည်းမဖြစ်တော့ပြီထို့ကြောင့်လူကြီးတွေအတွက်ကောင်းလာပါသည်ဆိုသောဈေးလည်းလွန်ကောင်းသောပစ္စလီယန90ဆိုသည့်အာဟာရမုံကလည်းအိမ်တွင်ရှိနေသည်နှင့်နည်းနည်းလောက်ဖြောတော့လိုက်သည်၅မိနစ်မခံလိုက်ဩဂနယ်ထိုးအံလိုက်ပြီးမှဝမ်းပိုက်ထဲကရှည်ရင်ဆွဲရေကလေးတောင်ပါသွားသည်ဒီလောက်တော့မစားခြင်းလာတဲ့အကောင်စားကုန်မစားနဲ့ဟုခန္ဓာကိုယ်ကကျွန်တော်အားအပြစ်ပေးပါလိမ့်မည်။နောက်2နာရီခန့်ရှိတော့ဖြောရည်ကလေးတောက်သည်။10မိနစ်လောက်ရှိတော့အန်လိုက်ပြန်ပြီးမှဇောချွေးတွေပင်ပြန်လာပါသည်။မောလိုက်ပြီးမှလည်းဟော့ဟဲဆိုင်နေသည်။ဒီတစ်ခါမှတော့ဖြင့်စာဖတ်သူကိုအာနာလျက်နဲ့ပင်ပြောပေးရစီ။ချွေးတွေပါလာလိုက်ပြီးမှကျွန်တော်ပင်ပြန်ယွံသွားမိသည်။ခဏရှိတော့နေနေအနေရတက်တာသွားသည်သို့တော့ဘာမှတော့မစားနိုင်နောက်တစ်နေ့ကျတော့စေကန်းထပ်သွားရခင်လိုပင်အားသေးသွင်းဆရာဝန်ကဆရာကြီးအနားယူလိုက်ပါဦးဘာမှမလုပ်ပါနဲ့စိတ်ရောလူပါအနားယူပါတဲ့သူနဲ့ဇံပြုတ်ရေချဲကလေးကြိုခမ်းပြီးအရင်ကလေးကိုပဲနည်းနည်းလောက်တောက်ရသည်နောက်နေ့ကျတော့ထမရည်တဲ့တွင်ကွေကအုပ်ထည့်ပြီးတောက်သည်ဤသို့ဖြင့်တက်တာစားပြုတ်လာသည်အိမ်သားတွေကကျွန်တော်ကိုဘာဆိုဘာမှမလို့ရစောင့်ကြည့်နေသည်ကောင်းတို့ရရအတိနံကိုကြွေးသည်အထူးသဖြင့်တင်မောကြီးကိုတမင်ယာညက်ပြီးကြွေးသည်ကျွန်တော်လည်းနည်းနည်းကရွန်းတွေးတယ်လို့ရှိလာပါသည်ကျွန်တော်ချွေးမကမနဲ့ရွက်ကိုစားနဲ့ထူထောင်အဝတ်နဲ့ထုတ်ပြီးခြေဘဝနှစ်ဖက်ကိုဖိထိုးပေးသည်ကရွန်းပြက်နေရင်ကရွန်းကောင်းတယ်ဆိုကိုလူကလည်းတတ်တာလာပါပြီဝမ်းဝမ်းပြုတကြသည်ကျွန်တော်မှာဘာတာဝဲမှမရှိပက်လက်ကလထိုင်နေထိုင်ပြီးအိရာတွင်လှဲ့ပြီးတောင်တွင်းမြောက်တွင်တွင်းနေုံသာလောကတွင်စီစဉ်ရှိသောမှာအနှဲငယ်နေမကောင်းခြင်းဖြစ်သည်ဟုထိုစကားလေးကိုကျွန်တော်တတိယလိုက်မိသည်သူပြောတာကလည်းအနှဲငယ်တဲ့ဟုတ်ပြီပေါ့ဒီကောင်ပေါင်းလဲလူးလဲနေရလဲဘလို့စီစဉ်ရှိနိုင်ပါမည်နည်းဘာမှမလုပ်ဘဲအနာယူပါတဲ့အနာယူလိုက်ပါသည်အတွေ့တွေကလည်းဟိုလွန့်ဒီမြောနည်းနည်းလေးပူလို့တတလာတော့အလကားနေရင်စိတ်ပြေလက်ပြောက်စာဖတ်ချင်လာသည်ကျွန်တော်အမှားသာရေးပေးရမည်စာမှုနှစ်ခုကအနားတွင်ရှိနေသည်မောင်လွင်၏ဝိဇ္ဇာသိပ္ပံ၏ဗုဒ္ဓယဉ်ကျေးမှုအထိတ်မှန်များတန်ထွန်းစကု၏မောင်ချစ်တီအိုးစီနှင့်စာပေကိတဆောင်းမများတို့နှင့်ထိုစာမှုနှစ်ခုကိုနားနားနေနေကောက်ဖတ်နေလိုက်မိသည်ထိုကဲ့သို့ဖတ်နေခြင်းသည်ပင်အနားယူနေခြင်းဖြစ်လာပြန်သည်သာနအုံလုံးကလည်းကောင်းလိုက်ပြီမှာမပြောပါလေနဲ့တော့
sa piu tu na uga le sa song lai bong sa che lai bong ma ama da yin mi sa yin sia aung den sai chai ruen a ya yong nya ma ga a cha yong nya ma ga ma na lu zai ben wen la le da la hu thin lai mi de di ne kaung thain da le nen nen shi la lai de ne a na yu ne yin a lou lou nei mi bian ma ro de thau ma da san san ji lai do lu ri ha a lou ma lou ben nei nai ya da la hu do twei mi phit de chanaw ko chanaw bian san ji lai do ချမ်းမာနေလဲအလုံးမလုံးပဲမနေနိုင်ဟုဆုံးဖြတ်မိပါသည်ကောင်းနာကိုမလုံလဲမကောင်းနာကိုလုံနေမိမိသာဖြစ်သည်ဟုထင်မိသည်ပညာလုံးဖဲကားရသည်ကိုညောင်းသည်ဟုမထင်မိတတ်ကြဆင်းစစ်အလုံးလုံးနေရခြင်းပင်ဖြစ်သည်သို့နှင့်စိတ်ဝင်စားလုံးနေသောကြောင့်ညောင်းညာမှုကိုကြံ့ညာခံနိုင်ခြင်းဖြစ်တန်ရသည်မူရဲ့စိတ်ဆွဲသူတို့ကထဲ့ပြောရမသိသူတို့၏စိတ်မှာပုံမှန်မဟုတ်တော့ခြင်းကျွန်တော်တင်ပြခြင်းတော့အဆိုပြုချက်အတွက်ပုံမှန်စိတ်မရှိတော့သောသူများနဲ့စိတ်ပေါ်တတ်တော်သူအုံနောက်အခံမပြည့်သူတို့ကိုထဲသွင်းစည်းရင်ပြုပြီးဤကုန်းကောက်ချက်ဆွဲလို့မဖြစ်နိုင်ထို့ကြောင့်ချမ်းလက်ခဲ့ရပြီလိမ့်မည်ဒါမှလူကောင်းများကအလုံးမလုံးပဲမနေနိုင်လူတော်များကတော့ကောင်းသောအလုပ်ကိုမပြတ်လုပ်နေလေရှိသည်နိုင်ငံတော်ဝန်ထမ်းဖြစ်စေကုမ္ပဏီဝန်ထမ်းဖြစ်စေအချို့ဝန်ထမ်းတို့သည်အထက်လူကြီးဂျင်းနဲ့လောက်အောင်များသာအလုပ်လုပ်လေရှိသည်ကျွန်စိတ်သည်လူတော်တို့ဒီကအထက်လူကြီးဂျင်းနဲ့လောက်အောင်များသာမကသူ့ကိုယ်သူဂျင်းနဲ့အောင်အလုပ်လုပ်နေတတ်သည်စီးပူးနေတတ်သည်တခင်စိတ်သည်ကျွန်ကပညာတတ်နေသည်တခင်ကပညာတိုးနေသည်အကြောင်းကြောင့်ကြောင့်ထိုတို့သောလောက်ခွန်းတို့မှအနာယူလိုက်ရသောထိုသူနှုတ်တို့ဘဝမှာတတ်တတ်ဆင်းအောင်ကွာခြားသွားတတ်ကြသည်လူတော်အတွက်အကြံပေးရာရှိအတိုင်းမခံအမှုဆောင်စသည့်ယာရုတွေကအသင့်ဆောင်နေကြသည်ဦးတော်လည်းပြုံနေကြသည်တောင်းမှန်လိုသူတွေတိုးရှိုးလိုသူတွေပညာလိုသူတွေကတော့လိုသူတွေကဝိုင်းဝိုင်းလည်နေတတ်သည်ဝန်ထမ်းမဟုတ်သောကိုယ်ပိုင်စီးပွားရေးပညာရှင်ကြီးများပင်လည်းအလုတ်ကိုညှိငွေလာသောကြောင့်အနာယူလိုက်စေကမူအလုတ်မလုတ်ကမနေနိုင်ပရဟိတလုပ်ငန်းများသာသနာပြုလုပ်ငန်းများတွင်ဦးဆောင်ဦးရွယ်ပြု၍ဆက်လက်အလုပ်လုပ်နေကြပြန်တော်သည်လူတော်တခင်စိတ်တွေဖြစ်ခဲ့လေတော့အလုတ်ကောင်းကိုအကျင့်ပါနေခဲ့ကြလေပြီဂျွန်စိတ်ဝင်ခဲ့သည့်ဝိကျေတန်းကြီးတမန်လာကတော့ဘာလို့ရမှမသိတော့ပဲရောင်းချာချာနဲ့မိမိကိုမိမိလူဘူးကြီးတယောက်ကိုခံစားမိလာတတ်သည်ဤသို့အပြင်ဘဝကိုအချိန်တိုးတိုးကုန်ဆုံးသွားတတ်သည်ဟုထင်မိသည်သို့မဟုတ်လည်းအိမ်တွင်ကြီးဆောင်ချက်နဲ့မြေထိန်မူဂျိုလိုက်ဖို့ကိုတာဝန်ကြီးတစ်ခုလုပ်ပြီးရသေးစိတ်ဖြင့်အလုံးလုံးနေကြရတော့သည်ဟုထင်မိသည်အချို့သောဝန်ထမ်းတို့ကတက်နိုင်သမျှခိုးပါကခါလက်ခံနေတတ်ကြသည်ထို့သောနေတတ်သည်ကိုပါနှက်သည်ဟုထင်တတ်ကြ၏ထို့သူတို့ကတကိုးစိတ်ထိအချိန်နှင့်လစာကိုခိုးယူနေသူများဖြစ်သည်သူတို့ကိုကျွန်တော်စောင်းမတွင်စိတ်ရင်မသွင်းတော့ပြီဆရာဝန်ကကျွန်တော်ကိုအနာယူပါဟုအကြံပေးသည်နေကောင်းထိုင်သာလေးနည်းနည်းရှိလာသည်နှင့်ကွန်ပျူတာမှာထိုင်ပြီးဤဆောင်ဝါကိုကောက်စီနေနေပြန်သည်အနာယူခြင်းသည်အလုပ်လုပ်ဖို့အားပေးတတ်လေကလားမသိအနေငယ်မကြမ်းမာခြင်းသည်လည်းလက်ကြီးတပါး